นามาติกาจีตัวยุ่ย BRI project บ่เนาะจีเมื่อมาปีมาจ้าโลจีพอถ้า economic ส่งสมะตรงนี้อย่างตัวสีมันทาราชีนี่อย่างจ้าโลชั้นปีนี้บ่เนาะมูซีเนี่ยเราไปเนาะที่กูกังติดดาบ่เนาะทุกกูกังกึ่งปีนี้บ่เนาะสรุปที่กึ่งปีนี้สุดเนี่ยมันที่กำไรดีบ่สรุปที่กำไรดี economic พอถ้า economic ส่งบ่เนาะแต่เมื่อคุณดูหัวลูกแม่หาจำนวนดูกำไรดี business park สูงมากที่เนสเซนิตตัดมาเลย million project บ่เนาะแต่ที่คู่ยี่นอกที่คู่ก็ BRI project เนี่ยสัสเดบ่เนาะที่นำจิม industry zone สูงมากยินนัทองเซชิมา solution MOU ทูทาริฮาริชิระบ่แต่เล็บว่าลูกหลานในล่าสุดเหรอบ่เนาะแต่ก็ที่ตั้มบงตรงละตั้มบงเลยอ่ะวันจันทร์เขาชี้เราชื่อเรื่อง project จีบเนาะดาเลเบสเอาจียามะว่าชื่อเรื่องนอกจากเราที่ Fortuna Company บ่เนาะดาออสเตรียน Fortuna Company ที่คงหลังฟูโซโลนอมงเพิ่มมาที่ตัดดูว่าสันดัดยีบ่เนาะดาดูเรื่องไรสิ่งยากทวีวิโซเอกาปองงาดิงโจบ่เนาะเนียเลี้ยคุ้มนอมงยังคงหลังฟูนกเนียยังนอกจากที่โซโลเพ็ดเตเนียบ่เนาะดาเลเบว่าเอริกconference มาจาแล้วคุณน่ะ press conference มาจาแล้วดีlesson โอ้เยอะจังนะดี project กูเยอะบีสมานเอาเยอะเลยแต่แม้ที่ส่งดีอะดีตัวเยอะ fortuna company พักกับบางแม้ตุ๊กปั้นมันไม่ใช่เดียวกันเนาะแต่เลยตุ๊กคู่ส่งจริงยามะနောက်နှစ်ဆယ်ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီလက်ထက်မှာကချင်ပြည်နယ်အတွင်းပေါ်ဆောင်မဲ့ဖွံ့ဖြိုးရေးစီမံကိန်းတွေတဲကတချို့ကိုပြောပြသွားတာပါဒီလိုမျိုးကြီးမားတဲ့စီမံကိန်းကြီးတွေအပါအဝင်တခြားဘလို့စီမံကိန်းကြီးတွေပါနေသေးတယ်လဲဆိုတာကိုဆက်ပြီးကြည့်ကြရအောင်ပါ။နောက်တစ်ခုကဒီ highway land ပေါ့နော်။ဆိုတော့တရုတ်ပြည်နဲ့ဒီဖြစ်ဆက်ဆက်တဲ့ဟို highway land ဒီလွေကြီးပေါ့လွေကြီးဆိုတာဒီတရုတ်နယ်စပ်ပေါ့နော်။အဲ့ဒါနဲ့ဒီမိုးမောက်ပမော်လန်းပေါ့နော်။ဒါ highway land ဒါလည်းပဲဟိုအခုဒီမြန်မာ investment commission မို့သူတို့တင်ထားเดี๋ยวจ่ายอะไรสรุปดาเลเบตัวมิลเลียนโปรเจกต์บ่เนาะมิลเลียนจนเราทิ้งเดี๋ยวเราจ่ายเราที่ชาวเสวุ่นจีนเราชื่อหาบ่เนาะที่ยูเอสดอลลาร์มิลเลียนบ่เนาะเราชื่อหาดาเลสาวจียามเนี่ยหาเลยพระเจ้าเลยสรุปเอ็มที่ประมงมาจ่ายเราที่สิการชื่อเราบ่ประมงสิการเนาะในที่โปรเจกต์เอเลชื่อเลยสรุปดาเลเบสาวจียามเช่นมาป่าเราบ่เนาะทุกคู่ก็ที่มูกองพักการน้ำบ่เนาะที่ฮาวเวลันดาเลเบดาเล่มิลเลียนโปรเจกต์ดีบ่เนาะสรุปดาเล่นาวนิดโซลูชันลุกลานเลยสรุปดาตะคู่บ่ดี5มิลเลียนโปรเจกต์เลยชื่อเราดีปีนี้ก็เนี่ยส่งเพชรไปคุยบ่เนาะ5มิลเลียนโปรเจกต์ดี US ดอลลาร์5มิลเลียนโปรเจกต์ตะชาดีอุมาถ้าบ่เราลวยจีบัสกามัดไดรุดีดอทบัสเทอร์มินอลรุบ่เนาะบ่เราตะชากากิบ่เนาะนาวตะคู่ตะชาเตเตเลรี่เลยชื่อเลยสรุปနောက်ဆုံးကလည်းဒီမစ်ဆုံစီမံကိန်းပေါ့နော်မစ်ဆုံစီမံကိန်းဆိုတဲ့နေရာမှာအခုတော်တော်လေးတော်တော်လေးဒီဒါအကြောင်းတွေပြန်မပြောလာတဲ့ဟာလည်းရှိရဲဆိုတော့ဒါကမစ်ဆုံရဲ့အထက်ဘက်မှာအကြေးကြီးများမစ်ဆုံတော့မှမစ်ဆုံစီမံကိန်းရက်သွားနိုင်ရက်သွားခဲ့ရှိတော့ဒီအထက်ဘက်မှာရှိရဲသူတို့လျာထားတဲ့ဧကတာတွေအဲတချို့ဒမ်တွေပေါ့နော် hydropower dam တွေအဲ့ဒါတွေကပြန်မ reverse လုပ်လာနိုင်ရဲပေါ့နော်ဆိုတော့ဒီအကြီးစားတော့အဲ့လိုပေါ့နော်ဆိုတော့ဒါနဲ့သူဒီအစိုးရတိတက်တမ်းမှစောက်ကြီးရထင်မှပါတာပေါ့အခုပြောပြသွားတဲ့အနေအထားအရဆိုရင်ကချင်ပြည်နယ်အတွင်းမှာအကြီးစားစိုက်ပျိုးရေးစီမံကိန်းအထူးစီးပွားရေးဆောင်စီမံကိန်းအကြီးစားရေအားလျက်စင်းနဲ့မြေဧကပေါင်းများစွာပေါ်မှာလုံမဲ့တတ်ထုတူးဖော်ခြင်းစတဲ့ရင်းနှီးမြှုပ်နှံမှုစီမံကိန်းတွေကအများကြီးရှိနေပါတယ်2020ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ NLD ပါတီကပေါ်ဆောင်မဲ့အမျိုးသားညီညွတ်ရေးအစိုးရလက်ထက်မှာမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးတဘာဝတည်ရန်စတာအရေးမြင့်တွေနဲ့ရင်းနှီးမြှုပ်နှံမှုဆန်ရစီမံကောက်ွဲချင်းတွေမှာဖရစ်နစ်ကိုဦးတည်လာနိုင်မလားဆိုတဲ့ခေါင်းစဉ်နဲ့ဒီဇင်ဘာလ4ရက်နေ့ကဆွေးနွေးပွဲတစ်ခုကိုကချင်ပြည်နယ်မြစ်ကြီးနားမြို့မှာကျင်းပခဲ့ကြပါတယ်။အဲ့ဒီဆွေးနွေးပွဲကိုကချင်လူမှုဖွံ့ဖြိုးရေးကိုယ်ရန်အဖွဲ့ KDNG ကကမကထပြုလုပ်ပေးခဲ့တာပါ။အဲ့ဒီဆွေးနွေးပွဲမှာပြည်내အတွင်းမှာရှိတဲ့ကြောက်စိမ့်တတ်တူရွှေအစရှိတဲ့တဘာဝပြန်စားတတ်ဒူးဖော်ရေးကိစ္စရက်တွေ
มิสซงซีมังเฮบ่าวเมิสซงแทมาชีเดเยกาดาซีมังเฮนวยนำเจอทูซีวายซงกัมไบดีซีวายซงกิซายะอเปียนตยกโปลันมาซีมังเฮซันยากิซายะတွေကိုဆွေးနွေးခဲ့ကြပါတယ်มิสซูซีมังเกย์ลูกสองคนเนี่ยเต้นอัลลาช่วยยังคาราญาเนี่ยยัวร้องช่วยยังเนี่ยยังไม่เป็นหรอกยังเต้นได้ป้องชินของยังไม่เป็นหรอกไอ้ที่ว่าที่ยัวตาเนี่ยแค่ที่นี่ที่เต้นยังไม่สู้จนเต้นยังไม่ยังไม่เป็นพี่ดีเนี่ยพี่รอที่พักการหัวเนาะอือแล้วชิพี่ดีเนี่ยจะบอกเดินสายเนี่ยปฏิบัติมาก็ยังไม่เป็นหรอกสู้จนเต้นยังไม่เป็นหรอกที่นี่ดีกว่าสาวที่ยังไม่ปฏิบัติมาแค่ชีวิตสิไปสิยังแค่ชีวิตรู้ยังตาดีดีชิดการบูรณ์เสร็จแล้วยกเด็กมาตามาปัญญาเยอะทั้งหมดมันยังปัญญาเยอะบูรณ์สามเจ้ามาเป็นบูรณ์สามมาก็สันติงเนาะเสร็จแค่ท่านไหนมาเป็นเอาเนี่ยไอ้ชีนี่ดูยุคที่นี่หรอกไอ้ที่ดูทารีเดนท่านไหนกูอยากชันดีด้วยเองนี่น้อยหรือติดท่านเด็กมากูอยากน้อยเด็กเบลเจ้าเจ้าบางมาไม่ติดสุดไอ้ชีนี่นี่สุดไม่ได้ยูอาร์ยากยูนี่ทุกเด็กที่ตัวจงดูยากไอ้เช่นไอ้เช่นยาบาลเลสุนชินดีตัวเย่ซงชงเย่ชีนี่อยู่ในหัวคุณสามคนยังได้ท้องสุดเด็ดขาดยูดมีหรือจ้าตัวจริงประเดี๋ยวท้องยูดมีเป็นของคุณสี่หรือเปล่าประเดี๋ยวท้องเป็นสี่หรือเปล่าย่าที่ตัวใหญ่เดียวน่าจะเป็นดิฉันแต่มาเลยยูดมีอยู่ไปชอบพี่เล็กคนนี้ลูกค้าลูกค้าเลยไปชอบเบลล่าเลยเพราะเบลล่าเนี่ยจ้างเขาคนนี้ตัวที่มันจะรีเนี่ยที่ไม่ดีเนี่ยนะมีคนเอาที่เจ้าชีที่ลูกทุกอย่างไม่สุดที่เชื่อชอบกันเพราะชาวบ้านไม่เชื่อเพราะอันนี้เราพิโรดิชูเบย์มาแค่สิบโลสิเรน้องน้องอยู่ในถ้าไม่รอมาอีกรีบบอกยังไงรีบบอกจริงอ่ะมีตัวนี้เนี่ยยูนี่ดิที่ตัวที่ตัวใจตัวเดินชมยูมองเสียใจละยูนี่ดิเนี่ยแต่ยังไม่ยังไม่หายดีกว่าทีนี้มีหนึ่งมูเนจีซ่าเตียนซาดะดูพอมูเรจ้าอมิโอตมิเรียบอกแต่ยามูเนลุมุยสัญญาจูแต่ยามูเรโกส่วนวิเคราะห์บาร์เรดีพิจารณาเรื่องตัวและชีเชนที่กูจะไปเมนียาเรมิชิบุลุเลสูบาร์เรဒီလိုအခြေအနေအမှာ NLD ပေါ်ဆောင်မဲ့အမျိုးသားညီညွတ်ရေးနိုင်ငံရေးစနစ်ကဖက်ဒရယ်ကိုဘယ်လောက်ထိဦးတည်နိုင်မလဲလက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးလူမှုဖွံ့ဖြိုးရေးတဘာဝပြန်စားတအရေးမြင့်တဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုဆိုင်ရာစီမံခန့်ခွဲခြင်းကဖက်ဒရယ်စနစ်ဘက်ကိုဦးတည်လာနိုင်မလားဒါနဲ့ပတ်သက်ပြီးတော့ဘာတွေပြောထားပါသလဲဖက်ဒရယ်ကိုဦးတည်တဲ့စီးပွားရေးစနစ်ဆိုတာဒီကောက်တော့ဟိုအခွန်ပေးစားပြီးနောက်ပြီးတော့လုံးပိုင်းမင်းကိစ္စတွေပေါ့နော်နောက်တော့ဥပဒေပြုရေးကိစ္စတွေအကုန်လုံးဘုဟုဟိုအစိုးရအနေနဲ့ကျွန်တော်တို့စတိတ်ကောင်မန့်ပေါ့နော်ကျွန်တော်တို့ဒီနေ့အစိုးရကြားမှာအာဏာခွဲဝေမှုကအရင်ကိစ္စချက်ပါတယ်အာဏာခွဲဝေမှုမျိုးမရှိဘူးဆိုရင်တော့ဘယ်လိုပုံစံဖြစ်ဖြစ်ပေါ့ဘိုးကလည်းချုပ်ပိုင်တဲ့အဲစီးပွားရေးမှန်တယ်ကပါလို့ဆိုတော့ဖက်ဒရယ်ကိုတောင်းနေလို့အမှန်တရားဖက်ဒရယ်ကသူကကျွန်တော်အဲဒီတော့မယ်ဆိုတော့ဒီတရားစာသားတရားနယ်ရတဲ့အကျိုးမြတ်ကိုဖွဲ့ဝေရေပေါ့နော်အဲ့တော့ fiscal decentralization မရှိဘူးဆိုရင်လည်းအဲ့တော့ဘယ်လိုမျိုးဘယ်လိုမှဖွဲ့ဝေလို့မရဘူးသူက policy ကခုလက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့ policy ကပါလို့ဆိုတော့အားလုံးပေါ့နော်ဝန်ကြီးဌာနတိုင်းဝန်ကြီးဌာနတိုင်းကတော့ကိုယ်ကလည်းပဲချုပ်ပယ်တာအဲ့ဒါကြတော့ဒီပြည်နယ်အစိုးရမှလုပ်ပိုင်ခွင့်ကတော့စီပင်သာလုပ်နေတဲ့ဟိုရင်းမျိုးကွန်ပေါ့ဖို့ပဲရှိတာကြံတဲ့အခါကကောင်းလို့ဘူကနဲ့ပဲချုပ်ခိုင်းအခုဖကန့်ဆိုရင်အဲ့လိုပေါ့ဖကန့်မှာလုံးမြအကုန်လုံးဒီကုမ္ပဏီတွေပေါ့နော်ကုမ္ပဏီတွေအကုန်လုံးချပြရဟိုနေပြည်တော်အစိုးရနဲ့ပဲချပြရဆိုတော့အခုကြောက်စင်းတော်ကကျွန်တော်မြချင်းဒီအချင်းပြည်နယ်မှာတွေ့တဲ့ကြောက်စင်းကမြချင်းကရောင်းခွင့်မပေးဘဲနဲ့ဟိုမန္တလေးရောင်းမှာပဲရောင်းခွင့်ပေးတယ်ဆိုတာကဘာလဲဆိုတော့ကျွန်တော်တို့တဘောကလည်းမချောက်ပြောမယ်ဘုံကလည်းချုပ်ကန်နေစီးရီတိုင်အောင်ဘာပဲဖြစ်ဖြစ်ဟိုပြည်သူတွေကစဉ်းစားလို့ရှိရင်မန္တလေးဈေးွက်လောက်ကတော့မြကျင်းနားမှာဒီလိုလိုလိုက်ရောင်းခန့်ရောင်းပွင့်ပင်းတော့မှာပါလဲဆိုတော့တော်တော်လေးကိုဒီကစီးပွားရေးအခြေအနေတော်တော်လေးအဲပြောင်းလဲလာမယ်လို့ဟောအဲ့လိုဘာလို့ဆိုတော့ကျောက်စင်းဈေးွက်တော့ဘာမှပြည်ွက်အဓိကပါတယ်နိုင်ငံเจ้าဝင်ရောကလည်းငါကတော့သူပြည်ဒီတောင်စိန်ကုန်တွေကမိကျင်းသားလေရင်ဝဲမှာသူတို့ကိုယ်တိုင်ဆင်းပြီးတော့ဒီဘုရားလာဝင်နေဆိုရင်အဲ့ဒီပတ်စံဒီမှာတော့ရောင်းနေတဲ့လုပ်ငန်းရှင်တွေကလည်းနေခံနေဖြစ်နေဆိုရင်တော့အဲ့ဒီကိစ္စနဲ့ဝင်လာတဲ့နိုင်ငံသားကဝင်လာတဲ့ငွေတွေပေါ့နော်ငွေတွေကဒီမှာပဲပြန်လေပေါ့အဲ့ကတော့ဘာဖြစ်ဖြစ်ဒီနေသားရဲ့ပုံကျွေးမှာအဲ့ဒီဒီငွေရဲ့လေပတ်မှုပေါ့နော်ဖြည်းဖြည်းနဲ့များလာတာ
เออเอลุမျိုးတွေပေါ့ဒါကကြောင်စင်းတစ်ခုတည်းကိုပဲကျွန်တော်ထောက်ပြတယ်ကျန်တဲ့ကိုပြန်စားရပြစ်စားတယ်အများကြီးရှိတယ်ပြီးတော့ကျွန်တော်ဖက်ဒရယ်ကိုသွားမယ်ဆိုရင်တော့အဓိကကတော့ဒါဒါလုတ်ပိုင်ဖွင့်မှာပေါ့လုတ်ပိုင်ဖွင့်ပြည်နယ်ရဲ့ပြည်နယ်အစိုးရရဲ့လုတ်ပိုင်ဖွင့်ကိုများများချပေးပြီးတော့ဒီနေစားကုန်တွေရေကိုလည်းများများဖွင့်ပေးဒီဖွင့်ပေးဆိုရင်တော့ဗျဒီအဲပြည်နယ်ရဲ့အဲအုပ်ချုပ်စီမံမှုအောက်ပေါ့နော်ပြည်နယ်အစိုးရအုပ်ချုပ်စီမံမှုအောက်ကိုဒီနေစားကုန်တွေကိုပေးလိုက်ရင်တော့တော်ရင်းကြတော့အဲပြည်နယ်ကိုစီပြလာတယ်လို့လည်းအဲ့ဒီစီမံကိန်းကြီးတွေကနေတဆင့်ဖြစ်ပေါ်လာမဲ့လူမှုရေးစီးပွားရေးနဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာစိုးကျိုးကောင်းကျိုးတွေကိုဖြည့်ရှင်းနိုင်ဖို့အတွက်လာမဲ့အစိုးရတဲ့အနေနဲ့ဘ ਹੁ ချုပ်ကန်မှုကိုလျှော့ချဖို့စတင်လှုပ်ဆောင်ရမှာဖြစ်တယ်လို့ဆိုပါရယ်အဲ့ဒီကနေတဆင့်မှပြည်နယ်ရဲ့လုံခြုံရေးနဲ့အတူအမျိုးသားပြည်နယ်တင်မြှင့်ရေးပြည်တွင်းငြိမ်းချမ်းရေးဒီမိုကရေစီအခွင့်အရေးဖက်ဒရယ်အရေးတို့ကိုလှုပ်ဆောင်နိုင်မယ်လို့ဆိုကြပါရယ်အခုလှုပ်လာတဲ့နောက်ပိုင်းသူတို့ရဲ့ဒီပြန်စားတော့ဖွဲ့ဝင်ရင်းနဲ့ပတ်သက်ပြီးမှတော့တော့ပါတော့တခြား project တွေပေါ့ဥပမာကျွန်တော်မိကျနာမှာလုပ်တာတဲ့ဒီ project တွေအကုန်လုံးကအာများတော့ဖြစ်တော့သူကဘိုးကနေပဲခြားအဲပြောလို့ဆိုတော့ဒီအောက်ခြေကိုအရင်သူကမဆွေးနွေးမဆွေးနွေးဘဲနဲ့သူကဟိုဝင်ကြီးဌာနအဆင့်ကနေအငြင်းတော့သူကခြားမှလည်းရှိရတယ်ကျွန်တော်တို့ဆိုရင်သူကလုပ်မယ်ဟဲ့ဆိုတော့ဆိုတဲ့အခါကျမှတိလာတာမျိုးပေါ့နော်ဥစီမှာဘာလို့မှဟိုဘာလို့စဉ်းစားထားတယ်ဆိုတော့ကျွန်တော်တော့မသိနိုင်တဲ့အနေအထားမျိုးဖြစ်တယ်။တော်လို့ဆိုတော့ကျွန်တော်တို့ဟိုမိဂျီနာမှာလုပ်ခဲ့ဒီမန်ချင်ဆုံးမဆုံးစူးစမ်းတော့ဘာလို့ဆိုတော့မိဂျီနာသားတွေကလုံမယ်လေဝင်ကြီးလာသွားတယ်။ဘာလို့ကိုအစီအစဉ်ရှိတယ်ဆိုမှပဲကျွန်တော်တို့ကဟိုဟာလေးလာတာမျိုးပေါ့။ဟိုတော့ကမန်ကနာဟာဘယ်လိုလုပ်လဲဘယ်လိုလုပ်လဲကြည့်ရအောင်။အမှန်ဒီကနေသွားအောင်ဖေဖေဆုံးဖို့သွားမယ်။သူတို့အဲ့ဒီဟိုမှာဖေဖေစနစ်ကိုခြေရန်သူတို့နည်းနည်းကျူတင်ပြင်ဆင်ပြီးတော့ဒီဖက်ဒရယ်တိုင်းမူတိုင်းပေါ့နော်သူသွားမယ်ဆိုရင်ဟိုအောက်ခြေကနေနေနေသွားအမေတို့မင်းတို့ဒီမှာပါလို့ကျန်တယ်ပေါ့ပါလို့ဒီမှာအချင်းချင်းနဲ့အစိုးရကနေအရင်ဆွေးနွေးပြီးမှအချက်ကိုတင်ရမှာလေအချက်ကိုတင်ရမှာပဲအချင်းချင်းနဲ့အစိုးရအဲပြင်ကြားချက်ပေါ်မှာမူတည်ပြီးတော့ပေါ်မှာဒါတိကျချက်နဲ့တက်တော့တော့ဆိုတော့ဘလို့ပဲဖြစ်ဖြစ်ပေါ်ကနေဘဘတို့မှလုံးမယ်ဆိုရတဲ့အောင်ပေါ့နော်အောက်ကနေအရင်တက်လာတဲ့ proposal မျိုးပဲဖြစ်ချင်တာပါ။အဲ့ခါကျမှပဲသူကဖေဖေရဲ့အဲတွားရတာတော့အဲ့ဘက်တွားတယ်။အခုကဟိုပေါ်ပေါ်နေလို့လည်းပဲစီမံကိန်းကြီးကြီးပဲကိုတော့အဲ့လိုပဲဖြစ်နေတဲ့ခါကျတော့အခုမိတ်ဆုံစီမံကိန်းနဲ့ကျွန်တော်တို့စိုးရိမ်လာတာပေါ့။အချက်ပိုင်းပဲလို့အောက်ပိုင်းလည်းလို့ကျွန်တော်ကဒီချင်းချင်းပြောင်းနေတော့တာတော့ဘူးပေါ့။အခုချိန်မှာဒီပုံမှန်ဆိုတော့ဒီဟိုကနေလုံးတဲ့ project မှန်တယ်ပေါ့နော်။အဲ့ဒါစီမံကိန်းတွေနဲ့ပတ်သက်ပြီးအစိုးရအဆက်ဆက်လုပ်ကင်ခဲ့တဲ့ဤစနစ်မမှန်ကန်မှုတည်င်းအချက်လက်ထိန်ချန်ထားမှုပွင့်လင်းမြင်သာမှုမရှိခြင်းဒေသခံဌာနတိုင်းသားတွေရဲ့သဘောထားအတန်တွေကိုနားမထောင်ခြင်းစီမံကိန်းမှန်သမျှဘ ਹੁ ကနေပဲချုပ်ကင်ခြင်းလုပ်ပိုင်ခွင့်ဆုံးဖြတ်ပိုင်ခွင့်အကျိုးမြတ်ကိုလည်းဘ ਹੁ ကနေပဲအဓိကယူထားခြင်းဒီလုံရက်တွေကိုရပ်တန့်သင့်ပြီလို့ဆိုကြပါတယ်အောက်ခြေကနဲ့အပေါ်ကိုသွားတဲ့ဖက်ဒရယ်စနစ်ကိုအခြေခံပြီးစူးကျူးကောင်းကျိုးတွေကောင်းမကောင်းဝေဖန်သုံးသပ်ပြီးလုပ်မယ်ဆိုရင်တော့နေခံတွေလည်းသဘောတူအားလုံးကလည်းဒါဟာနိုင်ငံသားတိုင်းရဲ့အကျိုးအတွက်ဆိုတဲ့ထိတွေ့ခံစားမှုပုံစံမျိုးနဲ့သွားမယ်ဆိုရင်လက်ရှိဖြစ်နေတဲ့မြေယာပြဿနာတွေလူမှုရေးပြဿနာတွေအငင်းပွားမှုတွေကိုရှင်းချနိုင်ပြီးအစိုးရရောပြည်သူပါနှစ်ဖက်စလုံးအတွက်အကျိုးရှိမဲ့စီမံကိန်းတွေဖြစ်လာမယ်လို့ဆိုကြပါတယ်ရှင်